Right, everybody. Welcome back. ကျွန်တော်ဒီနေ့မှာဗာဗီဒီယိုလေးကိုလုပ်မယ်ဆိုတော့ motivation အများရင်ရနေအောင်ဘယ်လိုမျိုးလုပ်တဲ့လဲဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးမှာပေါ့နော်။အဲ့ဒါဘာဖြစ်လို့ motivation အများရင်ရှိနေတဲ့နာလဲ။ကိုယ်လူတွေအတွက် motivation ကဘာလို့အလောက်တောင်မှအရေးပါလဲ။ Well, အဲ့မိကွန်းရဲ့အဖြစ်ကိုဖြေရမယ်ဆိုလို့ရှိရင်ကိုယ်မှာအနာဂတ်တွေရှိတယ်၊ဖြစ်ချင်တာတွေရှိတယ်၊ရည်မှန်းတာတွေရှိတယ်။အဲ့ဒါတွေကိုပြည့်ချင်တဲ့အတွက်ကြောင့်ပေါ့။အဲ့တော့အဲ့အနာဂတ်တွေရည်မှန်းချက်တွေပြည့်ချင်တယ်ဆိုလို့ရှိရင်ကိုယ်ဘာလုပ်ရလဲ။ပထမဆုံးအစ်စ်နေနဲ့အလုပ်စူးစမ်းရတယ်ဟုတ်တယ်မလား။ဒါမှမဟုတ်အဲ့အလုပ်စူးစမ်းရတဲ့ဆိုတဲ့နေရာမှာနီးလန်းနှစ်နီးရှိတယ်ပေါ့နော်။ပထမတစ်နေရာကျတော့ဒီလိုမျိုးတာဝန်ဝတ္တရားအရာအလုပ်ကိုစူးစမ်းရတဲ့သူတွေနဲ့နောက်ထပ်အလုပ်စူးစမ်းရတဲ့သူတွေကဘယ်လိုမျိုးလဲဆိုတော့အဲ့အလုပ်ကိုတကယ်ချစ်လို့အဲ့အလုပ်လုပ်နေရရင်ပျော်လို့အဲ့အလုပ်စူးစမ်းခြင်းစိတ်ဖြစ်ပေါ်နေတဲ့အတွက်ကြောင့်အလုပ်စူးစမ်းရတဲ့သူဆိုပြီးတော့2ယောက်ရှိရပေါ့နော်။အဲ့တော့အဲ့နေရာမှာဘယ်ဟာပိုကောင်းမလဲကျွန်တော်တွေးကြည့်လိုက်လို့ရတယ်။အလုပ်စူးစမ်းခြင်းစိတ်ဖြစ်လို့အလုပ်စူးစမ်းတာပို့ပြီးတော့ကောင်းတယ်ပေါ့။ဥပမာလေးပေးပြမကျွန်တော်။အင်္ဂလိပ်စာသင်တန်းသွားတက်တယ်ပေါ့နော်။အဲ့အင်္ဂလိပ်စာသင်တန်းသွားတက်တဲ့အထက်မှာတချို့ကြတော့အိမ်ကလွတ်လိုက်လို့လာပြီးတော့တက်ရတဲ့သူတွေရှိရဲ။နောက်ထပ်လူတချို့ကကြတော့အင်္ဂလိပ်စာတကယ်တက်ချင်လို့သင်တဲ့သူတွေရှိရဲ။အင်္ဂလိပ်စာတကယ်တက်ချင်လို့ဆိုတော့သိရမလား။ရုပ်ရှင်ကားရုပ်စာရင်းထုတ်မပါပဲကြည့်ကြတယ်။သချင်းတွေကိုနားလည်ကြတယ်။ website တွေထဲဝင်ဖတ်ကြတယ်။အလုံးမှာအဆင်ပြေကြတယ်။အဲ့လိုမျိုးစိတ်ထားနဲ့လာတက်တဲ့သူနဲ့အိမ်ကလွတ်လိုက်တဲ့သူနဲ့ပေါ့နော်။အဲ့နှစ်ယောက်မှာဘယ်ဟာပိုတာမယ်လို့ထင်လဲ။တကယ်တက်ချင်တဲ့သူကပဲတကယ်တာတာပေါ့ဟုတ်တယ်မလား။အဲကြောင့်မို့ကျွန်တော်တို့ဘလို့မျိုးလုပ်ငန်းမှာပဲဖြစ်ဖြစ်ဘလို့မျိုးနယ်ပယ်မှာပဲဖြစ်ဖြစ်တာဝန်ဝတ္တရားအရာလို့စူးစမ်းရတဲ့သူနဲ့တကယ်ချစ်လို့အဲ့ဟာကိုလုပ်နေရရင်ပျော်လို့စူးစမ်းရတဲ့သူကတာနေအောင်မှာပဲ။အဓိက motivation ရဲ့အရေးပါမှုဆိုတာအဲ့ဒါကိုကျွန်တော်ပြောချင်တာကိုကိုရန်ကသာ motivation ရှိပြီဆိုလို့ရှိရင်အလုပ်စူးစမ်းနေလို့စူးစမ်းနေမိမှန်းတော့ကိုရန်သတိမထားမိဘူးအချိန်နေဘလို့ကုံလို့ကုံအောင်မှန်းတော့မသိဘူးမျိုးလုံးနှလုံးပွင့်တာနဲ့အဲ့ဟာကိုပဲလှုပ်ချင်နေရဲအဲ့ဒါလုံနေရရင်ပျော်နေရဲဒါရ motivation ရဲ့အကျိုးကျေးဇူးရဲ့ပဲအဲ့ဒါကကိုအလုပ်မှာကိုပျော်တယ်အလုပ်တွေများများလုံမိတယ်ဟိုသိရမလားဟိုအလုပ်တွေလည်းပြီးမြောက်တယ်ဆိုလို့ရှိရင်ကိုကတဖြည်းဖြည်းနဲ့အလုံးမအောင်မြင်တဲ့သူဖြစ်လာတယ်လုံးမအောင်မြင်တဲ့သူဖြစ်လာတော့ကိုရဲ့ရည်မှန်းချက်တွေကိုရဲ့အနာဂတ်တွေတဖြည်းဖြည်းပုံပေါ်လာရပေါ့ဒါ motivation ရဲ့အဓိကအရေးပါမှုပဲမျက်စိထဲမှာမြင်မယ်လို့ထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့မှာအဲ့ motivation လေးဟိုမပြောက်သွားအောင်ဇက်တိုက်ပေါ်နေအောင်သိရမလားရှိသားပြီးသားဆိုလို့ရှိရင်လည်းပို့ပြီးတော့များလောင်ဘယ်လိုမျိုးလေ့ကျင့်ရမလဲဆိုတဲ့ဟာလေးကိုမောင်နဲ့တူဆွေးနွေးမှာပေါ့နော်အဲ့ဒါ yeah ရှင်းဝေးပြောမနေတော့စလိုက်ရအောင်အားလုံးသိထားပြီးတဲ့အတိုင်းပဲ motivation နဲ့ပတ်သက်လာပြီဆိုလို့ရှိရင်ကျွန်တော် online ပေါ်မှာ video ရောစာရရောအများကြီးရှိရယ် motivation နဲ့ပတ်သက်ပြီးတော့ပြောရတဲ့သူတွေလည်းအများကြီးပဲပေါ့နော်ဒါပေမဲ့ကျွန်တော်က psychology နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်သိရမှာ motivate ဟို psychological theory လေးပေါ်မှာမူတည်ပြီးတော့ motivation လေးကိုကျွန်တော်ရှင်းပြသွားပေးမယ်ပေါ့နော်အဲ့ဒါကျွန်တော်အခုပြောမယ့် theory ကဘာလဲအဲ့ theory ကို self determination theory လို့ခေါ်တယ် self determination theory ကို1980တုန်းက Richard Ryan နဲ့ Edward D.C. တို့ကတင်ပြခဲ့ရပါတော့ self determination theory ကလူတွေ motivation ဖြစ်တယ်ဆိုတာဒီစိတ်နေစိတ်ထား၃ခုကြောင်းဆိုပြီးတော့သူတို့ကပြောခဲ့တယ်ပထမတစ်ခုကကြတော့ autonomy ဒုတိယတစ်ခုကကြတော့ competence တတိယတစ်ခုကကြတော့ connection relation ဆိုပြီးတော့ပါတော့အဲ့ဒါ autonomy ဆိုတာကတော့မြန်မာလိုဆိုလို့ရှိရင်တော့ကိုယ်ပိုင်ရေးချယ်မှုပေါ့competence ဆိုတာကတော့ကျွမ်းကျင်မှုconnection relationship ဆိုတာကြတော့ဆက်ဆက်မှုပေါ့โอเคအဲ့ဒါကိုတခုချင်းစီရှင်းပြသွားပေးမယ်အဲ့တော့ autonomy ဆိုတာဘာလဲကိုယ်ပိုင်ရွေးချယ်မှုဆိုတာဘာလဲ well စဉ်းစားကြည့်လိုက်ကျွန်တော်တို့အလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှင်ဟိုကိုယ်လှုပ်ချင်လို့လှုပ်တဲ့အလုပ်နဲ့သူများခိုင်းလို့လှုပ်တဲ့အလုပ်အဲ့နှစ်ခုရှင်းတာပြီဆိုလို့ရှင်ဘယ်ဟာကိုလှုပ်ချင်လဲပို့ပြီးတော့လှုပ်ချင်လဲကိုယ်လှုပ်ချင်တဲ့ဟာကိုပဲကိုယ်တွေလှုပ်မှာပေါ့ဟုတ်တယ်မလားအဲ့ဒါကိုကျွန်တော်က autonomy လို့ခေါ်တယ်မထိုင်ပါတော့ကိုကဒီမနဲ့အခန်းလေးပါလေးရှင်းမယ်ဆိုပြီးတော့ကိုကအခန်းဆရှင်းဖို့ပြင်ဆင်နေရပေါ့အဲ့ချိန်မှာကို့မေကလာပြီးတော့အဲ့အခန်းရှင်းတော့ခန်းထဲမှာရှုပ်ချက်ခတ်နေရပဲငင်းပပတ်မနေနဲ့ဘာဖြစ်နေလဲဖြစ်တဲ့ပွားဝါရဆိုလို့ရှိရင်ကိုခုနကကိုကကိုအခန်းရှင်းမယ်ဆိုတဲ့စိတ်လေးတော့ပျောက်သွားတယ်အဲ့မျိုးပေါ့နော်အဲ့တော့ကျွန်တော်ကအထော်နမီလို့ခေါ်တယ်လူတွေကသူတို့ကိုယ်တိုင်စုံဖြစ်ချက်ချပြီးတော့သိရမလားသူတို့ကိုယ်တိုင်လိုချင်တဲ့ဟာကိုလိုရတာကိုပဲကြိုက်တယ်ပေါ့နော်အဲ့ဒါနံပါတ်၁ချက်ပေါ့ဒုတိယချက်ကကြတော့ competence တဲ့ကျွမ်းကျင်မှုတဲ့အဲ့လိုပဲအလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှင်ကိုကျွမ်းကျင်တဲ့အလုပ်ရင်းနေတဲ့အလုပ်ကိုသိတဲ့အလုပ်နဲ့ကိုမကျွမ်းကျင်တဲ့အလုပ်ကိုမသိတဲ့အလုပ်ကိုတည်းဟိုကိုသိရမလားမရင်းနေတဲ့အလုပ်ဆိုလို့ရှင်အဲ့နှစ်ခုထဲမှာဘယ်အောင်လူတွေလုပ်ကြမယ်လို့ထင်လဲကိုကျွမ်းကျင်တဲ့အလုပ်ကိုသိတဲ့အလုပ်ကိုပဲလူတွေပို့ပြီးတော့လုပ်ချင်ကြတာပေါ့ဥပမာထားရပါဦးတင်ချာကျွမ်းတဲ့ကလေးတယောက်ကဟိုမြန်မာစာနဲ့တင်ချာနဲ့ရွှေဆိုလို့ရှိရင်ဘယ်အောင်ယူမလဲ။တင်ချာဘက်တို့ရွှေပါပေါ့။ပြီးတတိယတစ်ခုကကြတော့ connection relation လို့ခေါ်တယ်။ဆက်သွယ်မှုပေါ့နော်။အဲ့ဒါအလုပ်တစ်ခုလုပ်လိုက်ပြီဆိုလို့ရှိရင်လူတယောက်ကအဲ့အလုပ်ထဲမှာသိရမလား။ဟိုသူ့ကိုယ်သူဆက်ဆက်မှုရှိရလို့ခံစားရတယ်။အတိမတ်ပြုရလို့ခံစားရတယ်။ဒီနေရာလေးမှာဝင်ဆက်နေလို့ထင်တယ်။ဒီနေရာလေးနဲ့သက်ဆိုင်နေလို့ထင်တယ်။အဲ့စိတ်ခံစားချက်မျိုးဟိုရစေတဲ့အလုပ်မျိုးနဲ့ငါဒီနေရာမှာမသက်ဆိုင်ဘူး။ဒီတဲကသူနဲ့ငါနဲ့မကိုက်ညီဘူး။ငါဒီမှာဘလောင်မဖြစ်ဘူး။ဘာညာအဲ့လိုမျိုးအလုပ်မျိုးဆိုလို့ရှိရင်အဲ့နှစ်ခုထဲမှာအဲ့လုံးနှုတ်ခုထဲမှာဆိုလို့ရှိရင်လူရဲ့ဘာကိုရွေးချယ်မယ်လို့
လို့ထင်တယ်သူတို့အတွက် connection ရှိတဲ့ဟာသူတို့အတွက် relation ရှိတဲ့အလုပ်ကိုပဲရွေးချယ်မှာပေါ့မှတ်ထားရပါတော့သူကအမြဲတမ်းဘောလုံးကန်နေကြသူဘောရိုင်းနဲ့အဲ့ဘောဘောလုံးကွင်းထဲမှာပဲသူမှာဘောရိုင်းရှိရဲတဲ့မှာသူတို့အဖွဲစည်းလေးရှိရဲသူကအဲ့ထဲမှာသူ့ကိုယ်သူဝင်ဆက်နေလို့ထင်တယ်အဲ့အဖွဲလေးကသူ့ကိုကြိုးဆွဲလို့ထင်တယ်ဒါပေမဲ့နောက်တစ်နေ့ကျတော့သူက basketball သွားကစားရတယ်အဲ့အချိန်ထဲမှာသူကအဲ့basketball ဆော့တဲ့ကွင်းထဲမှာသူ့ကိုယ်သူမသက်ဆိုင်လို့ခံစားရတယ်သူဒီနေရာနဲ့တဲ့မှာဆက်ဆက်မှုမရှိဘူးလို့ထင်တယ်ဘာညာဆိုလို့ရှိရင်နောက်နေ့လည်းကျတော့သူကဘောလုံးသွားပြီးပြန်ကစားပါလေရောအဲ့တော့ကျွန်တော် connection လို့ခေါ်ရပါတော့အဲ့ဒါမြင်မယ်လို့ထင်ပါတယ်လူတွေအဓိက motivation ထွက်တယ်ဆိုတာအဲ့စိတ်သုံးခု autonomy competence ပြီးလို့ရှိရင်နောက်တစ်ခုကကြတော့ connection relationship ကြောင်းဆိုပြီးတော့ပြောရပါတော့မျက်စိနဲ့မှမြင်မယ်လို့ထင်ပါတယ်အဲ့တော့အဲ့သုံးခုကို3ခံတစ်ခုအနေနဲ့မြင်ကြည့်လိုက်လူတယောက်ကအဲ့သုံးခုလုံးပြည့်စုံသွားပြီဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့တဲ့3ချက်စလုံးပြည့်စုံသွားပြီဆိုလို့ရှိရင်တကယ်ဟိုမှာကောင်းမွန်တဲ့ motivation မျိုးကိုရတယ်ဘယ်တော့ခါမှမပြောက်သွားတဲ့ motivation မျိုးကိုရတယ်မျိုးလုံးနှလုံးပွင့်လာနေအဲ့ဒီလုပ်ကိုပဲလုပ်ချင်နေလိုက်မယ်အဲ့ဟာလုပ်နေရတယ်ဆိုလို့ရှိရင် तू ပျော်နေလိုက်မယ်ပြီးလို့ရှိရင်အလုပ်ကိုတော့စူးစမ်းမိနေလို့စူးစမ်းမိနေမယ်တော့မသိဘူးအချိန်လေးကုန်တာအရန်မြန်တယ်အဲ့ဟာနဲ့ပတ်သက်ပြီးတော့အရန်ကွာစိတ်ချမ်းသာရတယ်ပေါ့အဲ့လိုမျိုး motivation မျိုးကိုပါရတယ်အဲ့သုံးခုပြည့်စုံသွားပြီဆိုလို့ရှိရင်အဲကြောင့်မလို့ကျွန်တော်တို့ဒီတစ်ခါလေးမှာကိုရီမှာလှုပ်ရှားရှိရယ်ကိုရီမှာရီမန်းချက်တွေရှိရယ်အိမ်မက်တွေရှိရယ်အဲ့ဟာကိုရဖို့အတွက်သွားနေတဲ့လမ်းခေးမှာတစ်ခါလေး motivation ပျောက်သွားတာမျိုးရှိရယ်ဒီခါလေးမှာလဲပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်နေပေါ့နော် consistent မဖြစ်ဘူးပေါ့အဲ့လိုမျိုးဘာလို့ဖြစ်တာလဲဆိုလို့ရှင်အဲ့သုံးခုထဲမှာကိုရီးယားတစ်ခုမဟုတ်တစ်ခုအမြဲတမ်းလုံနေတဲ့အတွက်ကြောင့်ပဲပေါ့နော်မှတ်ထားပါတော့ကိုက confidence ရှိ autonomy ရှိရဲ့ channel တစ်ခုမရှိဘူးပဲထားလိုက်ပါတော့ကိုပိုင်းရွေးချယ်တာငါဒီအလုပ်ကိုလုပ်ချင်တယ်ကိုကိုတိုင်းဆုံးဖြတ်ထားတယ်ဒါပေမဲ့ကို့မှာကြွမ်းကျင်မှုမရှိဘူးအဲ့ဒီလောက်ကကို့အတွက်အရန်ခက်ခဲနေရယ်ကိုတက်နိုင်တာထက်ပိုပြီးတော့ကြုံလွန်နေရယ်ဆိုလို့ရှင်လဲ motivation ပျောက်မှာပဲအဲ့လိုနဲ့ပတ်သက်ပြီးတော့ connection မရှိဘူးလို့ခံစားရတယ်ဆိုလို့ရှိရင်လည်းကိုက motivation ပြောင်းသွားပဲပြီးရင်နောက်တစ်ခုကိုကအဲ့လိုနဲ့ပတ်သက်ပြီးတော့ဒုတိယဟာ confidence ကျွမ်းကျင်မှုရှိတယ်ကျန်တဲ့ number 1နဲ့ number 3မရှိဘူးပဲထားလိုက်ပါတော့ကျွမ်းကျင်မှုရှိပေမဲ့ကိုကအဲ့အလုပ်ကိုကိုတိုင်းလုပ်မယ်လို့မဆုံးဖြတ်ထားဘူးသူများကဆုံးဖြတ်ထားပြီးရယ်ဆိုလို့ရှိရင်လည်း motivation ကညော့အောင်ပါပဲတော်တွေ့ဖို့ရတချို့တွေကအိမ်ရဲ့ဖိအားကြောင့်တက္ကသိုလ်တစ်ခုကိုတက်လိုက်တယ်အဲ့တက္ကသိုလ်မှာလည်းစာအရန်တော်တယ်ဒါပေမဲ့သူနောက်ပိုင်းကျတော့အဲ့တက္ကသိုလ်ကလည်းထွက်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဒီလမ်းကိုသူကိုယ်တိုင်ရွေးချယ်ခဲ့တာမဟုတ်တဲ့အတွက်ကြောင့်ဒါနဲ့ပတ်သက်ပြီးတော့သူကျွမ်းကျင်တယ်နော်။ဒါပေမဲ့ဒီလမ်းကိုသူကိုယ်တိုင်ရွေးချယ်ခဲ့တာမဟုတ်တဲ့အတွက်ကြောင့်တက္ကသိုလ်ကိုသူအဆုံးထိမတက်သွားနိုင်ဘူးပေါ့။အဲ့မှာသူ့မှာလည်း connection လည်းမရှိခဲ့ဘူးပေါ့။ပြီးနောက်ထပ်နံပါတ်3နံပါတ်3က connection ရှိတယ် relation ရှိတယ် channel နှစ်ခုမရှိဘူးပေါ့။ connection ရှိပြီးတော့ channel နှစ်ခုမရှိဘူးဆိုလို့ရှိရင်လည်းအဆင်ပြေနေမှာမဟုတ်ဘူးပေါ့နော်။အဲ့လိုမျိုးကြောင့်ပေါ့ကျွန်တော်တို့ motivation ရော့တဲ့အချိန်တွေဆွဲမိနေတယ်ဟိုလှုပ်ရှားရှိရရင်မလှုပ်ဘူးပါညာဆိုတော့အဲ့သုံးခုထဲမှာအမြဲတမ်းလို့လို့တစ်ခုမဟုတ်တစ်ခုလုံနေတဲ့အတွက်ကြောင့်ပဲဆိုတဲ့ဟာကိုကျွန်တော်သွားပြီးတော့တွေ့ရရပေါ့နော်ဒီ theory အရာပေါ့အဲ့တော့ကိုရီးယားအမြဲတမ်း motivation ပျောက်ပြီး motivation ငါ့မှာဘာလို့မရှိရလဲပါညာဟိုကိုရီးတွေးမိရဆိုလို့ရှိရင်ကိုအရင်ဆုံးပြန်ပြီးတော့စဉ်းစားစဉ်းကျင်တင်တယ်ဒီ theory ရကျွန်တော်ဆုံးလို့ရှိရင်ဘာပျောက်နေလဲဆိုလို့ရှိရင်ဒုတိယဟာ confidence ပျောက်နေတယ်ကျွမ်းကျင်မှုပျောက်နေရပေါ့နော်ကျွန်တော်ဒီလိုမျိုးဗီဒီယိုလေးလုပ်တယ်ဆိုတာ autonomy ကျွန်တော်မှာရှိရဒါကျွန်တော်တကယ်လုပ်ချင်လို့ကျွန်တော်ကိုယ်တိုင်ဆုံးဖြတ်ပြီးလုပ်တဲ့ဟာပြီးကျွန်တော်မှာ relation ရှိရ connection ရှိရကျွန်တော်တင်တဲ့ဗီဒီယိုတချို့အသေးမပြုပေးရကျွန်တော်ကိုကျွန်တော်ဒီအတိုင်းဝိုင်းလေးထဲမှာဝင်ဆက်နေလို့ထင်တယ်ဒါပေမဲ့ကျွန်တော်ဒီ psychologist မဟုတ်တဲ့အတွက်ကြောင့် psychology ကိုသိချာလေ့လာခဲ့တဲ့သူမဟုတ်တဲ့အတွက်ကြောင့်တစ်ခါလေမှာစာတွေဖတ်ပြီးတော့ခင်ဗျားတို့ပြန်ပြောရတဲ့အခါမှာအရန်ခက်ခဲတယ်တခါလေအရန်ခက်ခဲတဲ့အတွက်ကြောင့်ဗီဒီယိုဆက်ရိုက်ချင်စိတ်တောင်ပျောက်သွားရပေါ့နော်အဲ့လိုမျိုးထိပါဖြစ်တယ်ပေါ့ဒါကကျွန်တော်ဖြည့်တင်တဲ့အရာလေး confidence ပေါ့နော်များတို့ရောဘယ်လိုမျိုးဖြည့်ရမလဲဆိုတော့ကျွန်တော်မသိဘူးပေါ့နော်အဲ့တော့ရဲ့မြင်မယ်လို့ထင်ပါတယ်ဗျဒီအခုပြောပြခဲ့တဲ့ theory လေးကိုโอเคအစားတော့ဗီဒီယိုဒီနားမှာနေရက်လိုက်မှုပဲဒါပေမဲ့ကျွန်တော်ခင်ဗျားတို့ပြောပြချင်တဲ့ဟာတစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ motivation level 6မျိုးအကြောင်းပေါ့နော်ဒီ theory လေးတွေကပဲခွဲထက်တဲ့ motivation level 6မျိုးပေါ့တချို့ကြောင့်လည်းအဲ့3 gun ထဲမှာအဲ့3ခုထဲမှာတစ်ခုပဲပြည့်တာမျိုးရှိရယ်နှစ်ခုပဲပြည့်တာမျိုးရှိရယ်3ခုပြည့်တာမျိုးရှိရယ်အဲ့ပုံမှာ motivation ပြီးတော့သူရဲ့ motivation level 6မျိုးရှိရယ်ဆိုတဲ့ဟာကိုလည်းကျွန်တော်တွားပြီးတွေ့ရပေါ့နော်အဲ့6မျိုးလေးကိုခင်ဗျားတို့သိစေချင်တယ်ခင်ဗျားကဘယ် motivation level ဘယ်လောက်ရှိနေပြီလဲခင်ဗျား level 1 လား level 4 လား level 5 လားတိကျစေချင်တဲ့အတွက်ကြောင့်အဲ့ဒါဆက်လိုက်ရအောင်နံပါတ်1 level ကကြတော့လေ a motivation နဲ့အဲ့အဆင့်ပါဆိုလို့ရှိရင်ခုနက3ခုစလုံးမရှိနေဘူးသူကလုံးဝ motivation ပျောက်နေတဲ့အချိန်တွေကိုပြောတာဒါ level 1ပေါ့နော် level 2ကကြတော့ external regulation နဲ့အဲ့ဒါကြတော့ဘာပြောရလဲဆိုတော့ तू အလုပ်တစ်ခုခုကိုလုပ်တော့မယ် तू modi ရတယ်ဆိုတော့ဘယ်လိုနေရာမျိုးကရလဲဆိုတော့စုပေးတံပေးစနစ်နဲ့မှ modi ရတဲ့သူမျိုးတွေရှိရဲ့မှတ်ထားပါတော့နင်ဒီစာမကြက်ဘူးဆိုလို့ရှိရင်ငါနင်ကိုချိန်မယ်ဒါပေမဲ့နင်ဒီစာကြက်တယ်စာရဝိုက်ဆိုလို့ရှိရင်တော့နင်ကပါကြွေးမယ်အဲ့လိုစုပေးတံပေးစနစ် external force အပြင်ဘက်ကနေတယောက်ယောက်က force ပြီးတော့မှ modi ရတဲ့သူတွေရှိရဲ့နံပါတ်3ကကြတော့ introjected regulation နဲ့
အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုတော့သူကအပြင်ပါနေ force ပေးစရာမလိုဘူးကိုယ်စိတ်ကနေပဲကိုယ်လှုပ်ချင်လို့လှုပ်တယ်ဒါပေမဲ့သူကဘာလို့လှုပ်လဲဆိုတော့ဟိုသူ့စိတ်ထဲမှာမကောင်းတဲ့အတွက်ကြောင့်မကောင်းတဲ့အတွက်ကြောင့်ရတယ်ဟောငါစာထလှုပ်လိုက်ပါမယ်လေမကောင်းတက်ဘူးဘာညာဆိုတဲ့စိတ်မျိုးကြောင့်ကွာအဲ့လိုမျိုးအနေနဲ့ motivation ရတယ်ပေါ့နံပါတ်၄ကကြောင့် identify regulation identify regulation ဆိုတာကြတော့သူကဘာဖြစ်လို့ moody ရလဲဆိုလို့ရှင်ငါသာစာရသွားပြီဆိုလို့ရှင်ငါဘယ်လိုမျိုးအလုပ်မျိုးကိုရမယ်ငါဘယ်လိုမျိုးစုတွေရမယ်ဘာညာအဲ့ဒါကိုခေါင်းထဲမှာမြင်တဲ့အတွက်ကြောင့်အဲ့ဒီခါနေသူက moody ရတယ်ပေါ့နံပါတ်၅ကကြတော့ integrated regulation အဲ့ဒါကကြတော့ကွာသူတို့ moody ရဆိုတာဘာလို့လဲဆိုတော့ငါဒီစာကိုလေ့လာဆိုတာငါပို့ပြီးတော့တော်ချင်လို့ငါပို့ပြီးတော့နားလဲချင်လို့ပို့ပြီးတော့သိချင်လို့ငါတမားရထက်ပို့သားချင်လို့ဆိုတဲ့စိတ်မျိုးနဲ့သူက moody ရတယ်ပေါ့ intrinsic motivation ဆိုတာကအကောင်းဆုံး motivation ပုံစံပေါ့သူကဘာလို့လဲဆိုတော့ဘာကြောင့်မှမဟုတ်အဲ့စာကိုလေ့လာနေရတာဟိုကြိုက်နေတာသူများရထက်တာချင်လို့လည်းမဟုတ်ဘွဲတွေပါလိုချင်လို့လည်းမဟုတ်ဘူးတကယ်မှမကောင်းတတ်လို့လည်းမဟုတ်ဘူးသူကိုယ်တိုင်ကအဲ့ဒါကိုဒေးလာရတာကြိုက်နေလို့ဒါကြောင့် level 6ဖြစ်သွားတာပေါ့နော်ဒါ motivation level 6ပုံစံပေါ့အဲ့ထဲမှာကျွန်တော်ကဘယ်ဘယ်ထဲမှာပါလဲဆိုလို့ရှိရင်ကျွန်တော်ကကြတော့နံပါတ်4ထဲမှာပါတယ်ဒီမှာဒါနဲ့ပတ်သက်ပြီးတော့အကျိုးအမြတ်လိုချင်လို့မကောက်ဒေးလာရတဲ့အထက်မှာကျွန်တော်ပါတယ်ပေါ့နော်မြောက်ရော level ဘလောက်မှာရှိလဲ comment မှာမှန်သွားပြီကျွန်တော်ပြချင်တယ် okay so yeah ဒီ video ကဒီလောက်ပါပဲဒီ video ကြိုက်တယ်ဆိုလို့ရှိရင်နော် hit the like subscribe and I'll see you guys next time peace out